တပိုက်လောက်လိုက်ဆိုရအောင်เนาะဒုစရိုက်အပြစ်၌တေလျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူပြီးယေရှုတော်ကြောက်တာကယ်တင်ခြင်းတို့ရောက်ရ၏အဲ့ဒီဖက်အခန်းကြီးနှစ်အငယ်ငါဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ကကျွန်တော်တို့ဘာပြောလဲဆိုရင်ငါတို့ဟာတဲ့အဒုစရိုက်အပြစ်၌ဘာဖြစ်နေတယ်လဲဆိုရင်သေလျက်ရှိနေတယ်နော်ဒုစရိုက်အပြစ်၌သေလျက်ရှိနေတယ်ဒါကပြဿနာဖြစ်တယ်အဲ့တော့အဲ့ဒီအတွက်ဖြေရှင်းချက်ကဘာလဲ solution ကဘာလဲဆိုရင်ငါတို့တဲ့ခရစ်တော်နဲ့အတူတဲ့အသက်ရှင်စေတယ်ထမြောက်စေတယ်ပြန်ရှင်စီတယ်အဲ့ဒါက solution ပြဿနာကအပြစ်ထဲမှာတည်နေတယ်ဖြေရှင်းချက်ကခရစ်တော်နဲ့အတူကျွန်တော်တို့ကိုဖခင်ကထမြောက်စေတယ်ပြန်ရှင်စီတယ်လို့ဆိုလိုတယ်ဆိုတော့ဒီကမတို့ကျွန်တော်တို့အတ္တတရားမှာဝိညာဉ်ရာပဲဖြစ်ဖြစ်နေတူကလောကဓာတ်ပဲဖြစ်ဖြစ်မိသားစုဆိုင်ရာပု္ပ္ပစာတွေပဲဖြစ်ဖြစ်ကျွန်တော်တို့လူတိုင်းမှာပြဿနာရှိတယ်ယောဂရှိတယ်ဘာလို့အဲ့လဲဖြေရှင်းချက်လို့တယ်အပြည့်လို့တယ်ကုထုံးလိုတယ်ယောဂရှိတယ်ကုထုံးလိုအပ်တယ်ပြဿနာရှိတယ်ဖြေရှင်းချက်လိုအပ်တယ်ယောဂနဲ့ကုထုံးဟာကန့်ညီဖို့လိုတယ်ပြဿနာနဲ့အဖြေဟာကန့်ညီဖို့လိုတယ်ပြဿနာဖြစ်နေတာကကင်ဆာဗာမီတူလေးတောက်ယုံနေတော့မပြောက်ဘူးလေနော်ကင်ဆာဆိုတော့ကင်ဆာနဲ့ကန့်ညီတဲ့ကုထုံးကိုကုဖို့လိုအခုကျန်းစာကကျွန်တော်တို့ရဲ့ပြဿနာကိုဖော်ပြတယ်ငါတို့ဟာတဲ့ဒုစရိုက်အပြစ်၌သေနေတာဒုစရိုက်အပြစ်၌ညင်ညူးနေတာမကအပြစ်နိုင်ကျွန်တော်တို့ဟာပြိုပြက်နေတာမကအပြစ်နိုင်ကျွန်တော်တို့ဟာဆိုးရုပ်နေတာမကကျွန်တော်တို့ရဲ့ပြဿနာဘလောက်နှက်ဆိုင်တယ်လဲကျွန်တော်တို့ဟာအပြစ်နိုင်သေနေတော့သူတွေဖြစ်တယ်အဲ့တော့သေနေတဲ့သူကိုဆေးကြောခြင်းအပြင်ကယ်လို့မရသေနေတယ်ဆိုတဲ့ပြဿနာကိုဖြေရှင်းဖို့ဆိုတာဘာလို့အပ်လဲဆိုရင်ပြန်ရှင်ခြင်းလို့အပ်တယ်အာမင်ပြန်ရှင်ခြင်းလို့အပ်နေတာဆိုတော့ဒီနေ့ဘာနားလဲဆီချင်းတည်းလဲဆိုရင်ပြဿနာရဲ့အနက်ကိုကျွန်တော်တို့ကြည်ပြီးမှဖခင်ရဲ့ဖြေရှင်းခြင်းနီးလန်းကိုကျွန်တော်တို့ဝန်ခံတတ်မှကျွန်တော်တို့အသက်တာထဲမှာယောဂနဲ့ဆေးနဲ့တဲ့မှာဖြစ်တယ်ပြဿနာနဲ့အဖြေနဲ့တဲ့မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဘုရားသက်တာထဲမှာဆေးကြောခြင်းပဲလိုတာမဟုတ်ဘူးတိဆောက်ခြင်းပဲလိုအပ်တာမဟုတ်ဘူးကျွန်တော်တို့ယုံကြည်သူတွေတဦးချင်းစင်တိုင်းလူတဦးချင်းစင်တိုင်းလိုအပ်နေတာဟာဒီနေ့ဘာလိုအပ်နေတယ်လဲဆိုရင်ပြန်ရှင်ခြင်းကိုကျွန်တော်တို့လိုအပ်နေတာဖြစ်တယ်လာဇရုအကြောင်းကျွန်တော်နည်းနည်းကြည့်အောင်လာဇရုကလေဘာဖြစ်နေလဲဆိုသေသွား तू နေမကောင်းတော့က तू နာမကျန်းဖြစ်တဲ့အချိန်တုန်းကယေရှုကိုတည်င်းပေးတယ်လာခေါ်ပါတယ်ယေရှုမသွားခဲ့ဘူးလာဇရုသေပြီးမှပဲယေရှုရောက်လာတယ်လာဇရုသေပြီးမှယေရှုရောက်လာတော့ယေရှုကဘာအဖြစ်ထင်ရှားလာခဲ့တယ်လဲဆိုရင်ငါသည်တဲ့အသက်ရှင်ခြင်းအကြောင်းဖြစ်တယ်ထမြောက်ခြင်းအကြောင်းဖြစ်တယ်ငါဟာ resurrection ဖြစ်တယ်။ငါဒီထမြောက်ခြင်းဖြစ်တယ်။နော်အဲ့ဒါကို तू အဲ့ဒီနေရာမှာမိတ်ဆက်ခဲ့တယ်။အကယ်၍လာဇရုသာအသက်ရှင်လျက်ရှိနေရင်ယေရှုကဘာအနေနဲ့ထင်ရှားလို့မရဘူးလဲဆိုရင် resurrection အနေနဲ့ပြန်ရှင်ခြင်းအနေနဲ့ထင်ရှားလို့မရဘူး။ယောဂာသည်ဖြစ်နေတဲ့လာဇရုစီကိုယေရှုလာရင်ယေရှုဒီ healing ကျန်းမာခြင်းအရှင်အနေနဲ့ပဲထင်ရှားလို့ရမယ်။နော် healthကျမ်းမာခြင်းအနေနဲ့ပဲယေရှုကထင်ရှားလို့ရအခုလာဇရုကသေလျက်ရှိနေတာဖြစ်တော့ကြောင့်ယေရှုခရစ်သည် I am resurrection ငါသည်ထမြောက်ခြင်းဖြစ်တယ်ဆိုတော့အဲ့ဒီနေရာမှာထင်ရှားလျက်လာဇရုကိုခြင်းတဲ့ကနေဒီနေ့အဲ့ဒီနေ့မှာခေါ်ထုတ်ခဲ့တယ်ဆိုတော့ကျွန်တော်တို့ဘုရားသက်တာထဲမှာဒီအကြောင်းအရာအဖြစ်တွေးမြင်ခြင်းလို့ရတယ်ညီမတို့ကျွန်တော်တို့အားလုံးရဲ့ပြဿနာဒီအပြစ်၌သေနေတယ်အပြစ်၌သေရင်ကျွန်တော်တို့လူတိုင်းဟာဘယ်သွားမလဲဆိုရင်ငရဲသွားမှာဖြစ်တယ်အပြစ်ရဲ့အခသေခြင်းလူတိုင်းစီရင်ခြင်းငရဲကိုတွားမှာဖြစ်တယ်။ဒါဟာအပြစ်၌သေခြင်းရဲ့ရလတ်ဖြစ်တယ်။သို့တော်လည်းဖခင်ကကျွန်တော်တို့ကိုဘလို့ဖြည့်ရှင်းပေးတယ်လဲ။မသေတဲ့မသေထိုက်တဲ့ဖခင်တော်တော်ယေရှုကလက်ဝါးကားတိုင်းပေါ်မှာကျွန်တော်တို့အပြစ်အတွက်အသေးခံပြီးမှဝိညာဉ်သေနေတဲ့ကျွန်တော်တို့ကိုဖခင်နဲ့ပြန်အဆက်ရစီပြီးမှဝိညာဉ်ကိုပြန်ရှင်စေတယ်။ဒါကအပြစ်၌သေလျက်ရှိတဲ့ကျွန်တော်တို့ကိုယေရှုခရစ်အားဖြင့်ဖခင်ပြန်ရှင်စေတဲ့နည်းဖြစ်တယ်။ဒါကနံပါတ်၁ဝိညာဉ်ကယ်တင်ခြင်းမရသေးတဲ့ကျွန်တော်တို့ဟာယေရှုအသေးခံပေးခြင်းကိုယုံကြည်ခြင်းအပြင်တဘောတူခြင်းအပြင်ဝိညာဉ်မှာအသက်ရှင်ခြင်းဖခင်နဲ့အဆက်ရခြင်းကိုကျွန်တော်နံပါတ်၁ပြန်လည်ခံစားဖို့လိုတယ်
ယုံကြည်သူဖြစ်လာပြီးရင်ကယ်တင်ခြင်းရောက်ပြီးရင်နောက်တစ်ဆင့်ကဘာလဲဆိုရင်ယောမဩဝါဒစာအခန်းကြီး၈အငယ်၆မှာဒီလိုဖော်ပြထားတယ်။ဇာတိပဂတိတည်းတဲ့။သေခြင်းအကြောင်းဖြစ်တယ်။ဇာတိပဂတိဒီဘာအကြောင်းလဲ။သေခြင်းဇာတိပဂတိကသေခြင်းဒီအကြောင်းကကြတော့ဟောဆောနာကအပြစ်၌သေနေတဲ့အပြစ်သားတွေကိုပြောတာမဟုတ်တော့ယောမခုနှစ်မှာပြောနေတာကကြတော့ယုံကြည်သူကိုပြောတာ။ကယ်တင်ခြင်းရောက်ပြီးသားသူဟာတဲ့။ဘာပြန်ဖြစ်နေလဲဆိုရင်ဇာတိပဂတိ၌သေနေတယ်။ဝိညာဉ်ကတော့ကယ်တင်ခြင်းရောက်ပြီးပြီအပြစ်ခွင့်လွတ်ခြင်းရပြီးပြီဖခင်နဲ့အဆက်ရပြီးပြီတော့ညာလေကိုယ့်ရဲ့နေတဲ့သူကအသက်ရှင်ခြင်းမှာဇာတိပဂတိကြောင့်သေခြင်းအကျင့်တွေပေါ်ထွက်တယ်။သေခြင်းအကျင့်တွေထွက်နေတယ်။ဟုတ်လား။တစုံတစ်ယောက်ကမတိုက်တွန်းမချင်းကျွန်တော်ကမလုပ်တတ်။ဒါကြောင့်လေကျွန်တော်ကဇာတိပဂတိထဲမှာသေနေတာအလိုအလျောက်ရှင်ခြင်းထဲမှာဖြစ်နေတာချစ်ဖို့အတွက်အလိုအလျောက်ဖြစ်မလာဘူးခွင့်လို့ဖို့အတွက်အလိုအလျောက်ဖြစ်မနေဘူးတယောက်နဲ့တယောက်နှိတ်ချဖို့အတွက်အလိုအလျောက်ဖြစ်မနေဘူးဆိုရင်ဒါဟာကျွန်တော်တို့ဒီသေခြင်းနဲ့ဆိုင်တဲ့အချင်းထဲမှာကျွန်တော်တို့အသက်ရှင်နေတာဖြစ်တယ်ညီကောင်တို့ဖခင်ကကျွန်တော်တို့ကိုအသက်လွတ်ရုံမျှမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းနဲ့အပြစ်၌သေလျက်ရှိတဲ့ကျွန်တော်တို့ကိုဖခင်ကယ်နှုတ်ပြီးတာမကဘူးဒီနေ့ဇာတိပဂတိထဲမှာပြန်သေဖို့ဖခင်အလိုမရှိဘူးဇာတိပဂတိထဲမှာမသေးဘဲနဲ့ဝိညာဉ်ပဂတိထဲမှာရှင်သန်တိုးမွားဖြစ်တည်နေဖို့အလိုအလျောက်ဖြစ်နေဖို့ဘုရားသခင်ကျွန်တော်တို့ကိုအလိုရှိတာဖြစ်တယ်ဆိုတော့ဒီနေ့ငရဲကလွတ်ဖို့လေပြန်ရှင်ခြင်းကိုကျွန်တော်တို့အသက်တာမှာလိုအပ်တယ်လို့ပဲဇာတိပဂတိကနေလွတ်မြောက်ဖို့လေပဲကျွန်တော်တို့အသက်တာထဲမှာပြန်ရှင်ခြင်းအသက်ကိုလိုအပ်တယ်ပြန်ရှင်ခြင်းကိုလိုအပ်တယ်ဒီနေ့မှာတော့ဒီကမိသားစုတွေနဲ့အတူပြန်ရှင်ခြင်းကိုကျွန်တော်တို့အတူတူကဆင်ခြင်နှလုံးတွင်းဖို့ကျွန်တော်ဒီအကြောင်းအရာကိုအခြေပြုထားတာဖြစ်တယ်ဆိုတော့ကယ်တင်ခြင်းအတွက်ပြန်ရှင်ခြင်းကိုယေရှုကကားတိုင်းပေါ်မှာအသေးခံပေးခြင်းအပြင်ကျွန်တော်တို့ကိုတွေးကြုံခန်းစားစေခဲ့ပြီးဖြစ်တယ်နေတတူဝဇာတိပဂတိထဲမှာအသေးနေတဲ့ကျွန်တော်တို့ကိုကြတော့ဖခင်ကနေတတူဝကျွန်တော်ရဲ့အသွင်းထဲမှာရှင်ပေးနေတဲ့ခရစ်တော်ရဲ့ပြန်ရှင်ခြင်းအသက်ကိုကျွန်တော်တို့အသက်တာထဲမှာတွေးကြုံခန်းစားခြင်းအပြင်ပဲကျွန်တော်တို့ဟာဇာတိပဂတိရဲ့သေခြင်းလက်ကနေကျွန်တော်တို့လွတ်မြောက်လာဖို့နေတတူဝဖခင်ကျွန်တော်တို့ကိုအလိုရှိတာဖြစ်တဲ့တို့ဓမ္မဟောင်းမှာရှိတဲ့အဖြစ်အပျက်ကိုပဲပြန်ပြီးနည်းနည်းအခြေပြုခြင်းနဲ့ဣသရေလလူမျိုးတွေကိုဖခင်ကအဲဂုတ်ပြည်ကနေခေါ်ထုတ်လာတဲ့အခါမှာအေရုံပင်ကိုဖခင်ကသူတို့ခေါ်သွားအေရုံပင်လည်းအဝလည်းရောရောသူတို့ကဘာပြောလဲဆိုလို့ရှင်မောရှိငါတို့ကိုတဲ့ဒီနေရာမှာသေဖို့ခေါ်လာလားတဲ့နော်ဒီနေရာမှာငါတို့ကိုသေဖို့ခေါ်လာလားဆိုတော့အတိတ်ပဲကသူတို့ဘာဖြစ်နေလဲဆိုတဲ့အတိတ်ပဲရှိတယ်ဆိုရင်ငါတို့ကအသက်ရှင်နေတာအဂုတုမတော်ကငါတို့ကအရှင်နေတာအကောင်ငါတို့ကအသက်ရှင်နေတာနင်ခေါ်လာမှပဲငါတို့ဒီမှာဘာဖြစ်ရတော့မလဲတေရတော့မယ်ဆိုတဲ့အနေအထားမျိုးနဲ့သူတို့ကမောရှိကိုအပြစ်တင်ကြတယ်ဖခင်ရဲ့အစီအစဉ်ကိုသူတို့ကမထီမဲ့မြင်ပြုကြအဲ့တော့ဒီအချိန်နေမှာသူတို့မေးနေတဲ့မေးခွန်းကိုကြည့်ရင်သူတို့ကိုသူတို့လူရှင်တွေလို့ထင်နေတယ်တေဖို့ခေါ်လာတာလို့မြင်ကလေးကသူတို့ကိုသူတို့ရှင်နေတော်လူလို့မှတ်ပြီးမှဒီမိကုံကိုမေးခြင်းဖြစ်တယ်။တကယ်တော့ဖခင်မျက်စိရှိမှသူတို့ကဘယ်ကလေးကသေပြီးသားသူတွေလဲဆိုရင်အဲဂုတ်တုကလေးကသေပြီးသားသူတွေသူတို့ရဲ့အသက်ရှင်ခြင်းအားလုံးဟာသေဆုံးပြီးနေပြီ။ကျွံဘဝမှာသူဟာသူတို့ရဲ့တမိုင်းတွေဟာသေဆုံးပြီးပြီ။သူတို့ရဲ့နာမည်တွေသေဆုံးပြီးပြီ။ဣဇရေလဆိုတဲ့နာမည်တော်ပျောက်တလူနီပါဖြစ်နေပြီ။ကျွံဆိုတဲ့စကားလုံးပဲကျန်တော့တယ်။အဲ့ဒါလိုဘဝတွေတည်ပြီးသားမျောလင်းချက်တွေတည်ပြီးသားယဉ်ကျေးမှုတွေတည်ပြီးသားအသက်ရှင်နေထိုင်မှုတွေတည်ဆုံးပြီးသားဖြစ်တဲ့သူတို့ကိုဖခင်ကရွေးနှုတ်ကယ်တင်လာတာကိုသူတို့ကိုသူတို့လို့ထင်လဲငါတို့ကရှင်နေသေးတယ်လို့ထင်တယ်တကယ်တော့မဟုတ်ဘူးညီကမတို့ကျွန်တော်တို့ဟာအပြစ်၌တည်ပြီးသားသူတွေဖြစ်တယ်ကျွန်တော်တို့ဟာအဂုတု၌တည်ပြီးသားသူတွေဖြစ်တယ်ဖခင်ကကျွန်တော်တို့ကိုဘယ်ကိုပို့ဆောင်နေတယ်လဲအေဒုံကိုပို့ဆောင်တယ်ခရစ်တော်ထဲကိုပို့ဆောင်တယ်လက်ဝါးကားတိုင်းအပေါ်မှာရှိတဲ့ယေရှုခရစ်ထဲကိုဖခင်ခင်ကျွန်တော်တို့ကိုခေါ်သွင်းခြင်းသည်ဣသရေလလူမျိုးတွေကိုဖခင်ကအေဒုံပင်လယ်ထဲကိုဖျက်ဆီးစေတယ်လို့ပဲကျွန်တော်တို့ကိုလည်းဖခင်ကယနေ့ခရစ်တော်ထဲကိုထည့်ဝင်လိုက်ခြင်းဖြစ်တယ်ဣသရေလလူမျိုးကိုအေဒုံပင်လယ်မှာဗတ္တိဇံပေးလိုက်တယ်လို့ပဲနစ်မြုပ်ခြင်းပေးလိုက်တယ်လို့ပဲကျွန်တော်တို့ကိုလက်ဝါးကားတိုင်းအပေါ်မှာခရစ်တော်နဲ့အတူဖခင်ကတုတ်တင်လိုက်ပြီးမှခရစ်တော်နဲ့အတူသေစေခဲ့တာဖြစ်တယ်ခရစ်တော်နဲ့အတူသေပြီးသားဖြစ်တဲ့ကျွန်တော်တို့ကိုသုံးရမြောက်တော်နေ့မှာပြန်ရှင်တဲ့ယေရှုခရစ်အားဖြင့်ပဲဖခင်ကကျွန်တော်တို့ကိုအတူတူပြန်ရှင်စေတယ်အစွမ်းနာကျမ်းစာဒီလိုပြောတယ်ငါတို့ကိုခရစ်တော်နဲ့အတူ
ရှင်စီတယ်ဆိုတာဒါကိုပြောခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့အသက်တာထဲမှာနားလည်ဖို့ကကျွန်တော်တို့ကအေဒုံပင်လေရောက်မှသေးတာမဟုတ်ပဲကျွန်တော်တို့ကအေဂုတ်တုမှာကလေးကသေပြီးသားဖြစ်တယ်သင်နဲ့ကျွန်တော်ဟာကားတိုင်းပေါ်ရောက်မှသေးတာမဟုတ်ပဲနဲ့သင်နဲ့ကျွန်တော်ဟာခရစ်တော်တည်းကိုဖျားမထဲ့ခင်ကလေးကအပြစ်၌သေပြီးသားဖြစ်တယ်ဆိုတော့အေဂုတ်တုမှာနေရင်လေသေတာပဲအေဒုံပင်လေထဲမှာလည်းသေတာပဲသို့တော်လေအေဒုံပင်လေထဲမှာသေခြင်းအပြင်ဣသရေလတွေဟာကံတစ်ဖက်ကိုကူးမြောက်ခြင်းလို့ခေါ်တဲ့ပြင်ရှင်ခြင်းကိုသူတို့ဘုရားသက်တာထဲမှာခံစားရတယ်အဲ့ဒီနေ့အဲ့ဒီရက်ကနေစပြီးအေဒုံပင်လေရဲ့တစ်ဖက်ကိုရောက်တဲ့နေ့ကနေစပြီးသူတို့ဟာပြန်ရှင်ခြင်းတဘောတဘာဝနဲ့တွာလာဖို့ဖခင်သူတို့ကိုအလိုရှိတယ်ဒီနေ့ကျွန်တော်အသက်တာလဲထွန်းလို့ကောင်းမယ်ငါဒီခရစ်တော်နဲ့အတူလက်ဝါးကားတိုင်းပေါ်မှာအသေးခံပြီးဆိုတဲ့အရာကိုသင်နဲ့ကျွန်တော်ဒီဝိညာဉ်စိတ်ဝိညာဉ်ထဲမှာတဘောတူဝန်ခံပြီးနေ့တူတူဝပြန်ရှင်တဲ့ခရစ်တော်ရဲ့အသက်ကိုကိုယ့်ရဲ့အသက်တာထဲမှာမွေ့လျော်အသက်ရှင်ခြင်းအပြင်ဇာတိပဂရိ၌တည်နေတဲ့ကျွန်တော်ရဲ့အချင်းတွေကိုပြန်ရှင်ခြင်းထဲမှာဖခင်ကပြန်ရှင်ခြင်းတကူနဲ့တွာလာဖို့ဖခင်အလိုရှိတယ်ပြန်ရှင်ခြင်းတကူနဲ့ကျွန်တော်တို့ကိုဖခင်ရှင်စေခြင်းနဲ့ဒါကြောင့်ဒီနေ့ပြန်ရှင်ခြင်းကိုကျွန်တော်တို့တက်တာထဲမှာအရေးကြီးအောင်ကျွန်တော်တို့ဆင်ခြင်ဖို့ဖြစ်တယ်အဓမ္မဟောင်းနောက်တော့အခုဥပမာတစ်ခုကိုတွားခြင်းနဲ့အဲ့ဥပမာအရန်လပတယ်ကျွန်တော်အဲ့ဒီဇလန်လေးကိုဖတ်ပြီးအရန်စိတ်ဝင်စားဖို့လည်းကောင်းတယ်ကျွန်တော်တက်တာထဲဒီပြန်ရှင်ခြင်းနဲ့ပတ်သက်ပြီးမှအင်မတန်လပတဲ့ပုံဥပမာကိုပေးသွားတယ်အဲ့ဒါကတော့ဘု து အကြောင်းလဲဆိုဇရတမျိုးမှာရှိတဲ့မုတ်ဆိုးမရဲ့အကြောင်းဖြစ်တယ်အဲ့ဒီမုတ်ဆိုးမကဘာလုပ်နေတယ်လဲဆိုရင်ထင်းခွေနေတယ်တဲ့ထင်းခွေနေတာဘာလို့ဖို့လဲဆိုရင်သူ့မှာကြံရစ်တဲ့မုံညက်လက်တဆုပ်စာကိုလက်တဆုပ်စာမုံညက်ကိုတာအမိနှစ်ယောက်မုတ်ဖုတ်ပြီးမှစားမယ်စားပြီးဘာလုပ်မလဲတေတော့မယ်နံပြားနှစ်ချက်စာလောက်ရမှာပေါ့နော်မုံညက်လက်တဆုပ်ဆိုတော့ထင်းတော်မှာအများကြီးမခွေတော့ဘယ်နှချောင်းပဲခွေတယ်လဲဆိုရင်နှချောင်းပဲအတိတ်ဘယ်ကထင်းဒီထက်ပိုခွေရင်လဲစားစရာမှမရှိတော့တာအချောင်းလုံလောက်ပြီးဒါလေးကိုတာအမီနဲ့အတူတူစားပြီးအတူတူတေကြတော့ဖို့အတွက်ပြင်ဆင်နေတဲ့အချိန်ဖြစ်တယ်ဆိုတော့တစ်ဖက်ကဇလန်ကပါလဲဆိုရင်အာဟမင်းကြောင့်အာဟမင်းကြောင့်ဒီတိုင်းပြည်တပြည်လုံးဒုက္ခရောက်တဲ့အာဟမင်းဟာစိုးညစ်တဲ့မင်းဖြစ်တယ်တခြားသောရှင်ဘုရင်တွေထက်သူကစိုးညစ်သောမင်းဖြစ်တယ်အရင်သူ့ရင်မှာရှိခဲ့တဲ့ရှင်ဘုရင်တွေဘလောက်စိုးသလဲဆိုတာကိုလေသူကတေချာလိုက်စစ်ဆေးပြီးမှသူတို့တဲ့ဆိုးအောင်ငါဘာလို့ရောက်မလဲဆိုတော့တမင်တကာလှုပ်တဲ့ရှင်ဘရင်အမျိုးသားเนาะဖခင်ရဲ့အမျက်တော်ကိုတခြားသောရှင်ဘရင်တွေတဲ့ပို့ပြီးမှနိုးစော်ခဲ့တဲ့ရှင်ဘရင်ဖြစ်တယ်ဆိုတော့အဲ့ဒီရှင်ဘရင်ဟာဒီဘာလနဲ့ဖခင်ရဲ့ prophet မကိုလည်းမင်္ဂလာထိမ်းမြမင်္ဂလာဆောင်တယ်လို့ပဲဖခင်ရဲ့ prophet ကိုလည်းဘာလို့နေတဲ့ချိန်လဲဆိုရင်လိုက်လံတက်ဖြတ်တဲ့ရှင်ဘရင်ဖြစ်ခဲ့ဆိုတော့အဲ့ဒီနေ့မှာအေလိယအားဖြင့် prophet အေလိယအားဖြင့်ဣသရေလတိုင်းပြည်ဟာဘာဖြစ်သွားလဲဆိုရင်မိုးမရွာတော့ငါအခွင့်မရှိပဲအင်တန်ကာလပတ်လုံးမိုးမရွာရလို့အေလိယဆုတောင်းတဲ့အခါမှာဒီနေ့မိုးခေါင်ခြင်းဖြစ်လာတယ်အဲ့တော့အဲ့ဒီကြားကာလမှာဖခင်ကအေလိယကိုပဲပို့လဲဆိုရင်ခေရိတ်ချောင်းကိုသွားပါနင့်ကိုကြွေးမွေးဖို့အတွက်ငါကြီးအားတွေကိုမာထားတယ်အဲ့တော့သွားလိုက်တယ်ခေရိတ်ချောင်းမှာသူအင်တန်ကာလအနေနဲ့နေတယ်ကြီးအားကသူ့ကိုနေ့တိုင်းလာပြီးအစာကျွေးတယ်ခေရိတ်ချောင်းရေခမ်းလဲခမ်းရောဖခင်ကအေလိယကိုပြောတယ်ဇရတမျိုးကိုသွားမုတ်ဆိုးမတယောက်ရှိတယ်ငါသူ့ကိုမာထားတယ်နင်းကိုလှုပ်ကြွေးဖို့အတွက်ငါသူ့ကိုမာထားတယ်ခုနကတော့ကြီးအားကိုမာထားတယ်ဆိုတော့ကြီးအားလာကြွေးတယ်စင်ပြေနေလို့ပဲအခုတော့မုတ်ဆိုးမကိုမာထားတယ်ဆိုတော့ရောက်တာနဲ့တခါတည်းခုခက်စားရုံပဲလားပေါ့သွားလိုက်ပါတယ်ဟိုရောက်တော့မုတ်ဆိုးမကတိတော့မသိဘူးနောက်တချို့ကိစ္စတွေကဖျားမာထားတယ်ဆိုတာကလေကျူတီရတဲ့ကိစ္စမျိုးမဟုတ်ဘူးကျွန်တော်တို့ထင်တာမာထားတယ်ဆိုတော့အစင်းတဲ့ခူပြီးခတ်ပြီးသားအုပ်ဆောင်လေးဖွင့်ပြီးအဲစားညုံပဲလို့ထင်တာမဟုတ်ဘူးနော်အီလီယာရောက်သွားတယ်ဟိုကသူစားဖို့လုံနေတာသူစားဖို့အတွက်ထင်းခွေနေတာအဲ့တော့ငါတောက်ဖို့ရေယူခက်စမ်းပါတဲ့နော်အာမနာရှာမကျူမင်္ဂလာပါဟယ်လိုတော့မရှိတော့ခတ်တီဒီပဲငါတောက်ဖို့ရေယူခက်စမ်းပါတဲ့အာခတ်တီဒီနဲ့ပြောတော့ဒီအမျိုးသမီးကရေသွားခတ်တုံးပဲရှိသေးတယ်ရည်တော်ဖို့ခတ်ဖို့လဲ့တော့မဲ့ရှိသေးတယ်။ငါစားဖို့မဟုတ်လေ။ယူခဲ့ပါတဲ့။ရည်လောက်တော့စင်ပြေသေးတယ်။ရည်လောက်တော့ဘာပဲပြောပြောတီးခံပြီးအောက်ကျို့ပြီးမှခတ်ပြီးလိုက်လို့ရသေးတယ်။အပန်းမကြီးဘူး။အခုတော့ငါတို့တာအမိတော်မှအ
င်တန်ကာလပတ်လုံးမိုးခေါင်လို့စားစရာမရှိဘူးပတ်စံရှိရင်တော့မုတ်ကဝယ်လို့မရတော့ဘူးကိုယ်တိုင်လဲစိုက်ပြိုးလို့မရတော့တဲ့အခြေအနေမှာချိုးချံချွေသားလာတာနော်မုံညက်လက်တဆုပ်ဆိုတာအများကြီးထဲကနေကြံနေတာမဟုတ်ဘဲနဲ့ချိုးချံပြီးမှချိုးချံပြီးမှဒါကတော့မနှက်စာဒါကတော့ညစာဒါကတော့နေ့လေစာဒီနေ့ကတော့မစားတော့ဘဲနေလိုက်ရအောင်ရှောင်ရှားပြီးမှချွေသားဆုဆောင်းလာတဲ့ဒီတဆုပ်လေးပဲကြံတဲ့အရာကမှဒီသားမိအနှောက်စားပြီးသေဖို့ပြင်ဆင်နေတဲ့အချိန်မှာဒီလူကြီးကအာမနာရှာမကြိုငါအတွက်မုတ်အရင်လှုပ်စမ်းပါတယ်။နော်နေလို့စားပြီးကြံတဲ့ဟာကျွေးဆိုရင်တော့နည်းနည်းအေးအေးခဏဆောက်ပြောလို့ရသေးတယ်။အခုကငါအတွက်အရင်လှုပ်တယ်ပြီးမှနေတော့အတွက်လှုပ်တယ်။နော်စဉ်းစားစရာပဲ။ဆိုတော့ဒီအမျိုးသမီးကမရတော့ဘူး။ငါပြန်ပြောမှဖြစ်တော့မယ်။တင်းကြီးဖျားခင်ထော်ရဖျားအသက်ရှင်တော်မူသည့်အတိုင်းမုတ်တပြားမှမရှိပါ။ဒေါ်လာတစ်ကျပ်မှမရှိပါ။တင်းကြီးဖျားခင်ထော်ရဖျားအသက်ရှင်တော်မူသည့်အတိုင်းဒီနေ့အိတ်ကထဲမှာပတ်စံမရှိပါ။တော့ကျွန်တော်ဘုရားမှာဖြစ်တတ်တယ်။ဘုရားအသက်ရှင်လားရှင်နေ။ဘုရားခင်ကောင်းမြတ်လားကောင်းမြတ်တယ်။ဘုရားခင်ကြီးမြတ်လားကြီးမြတ်တယ်။ဒါပေမဲ့အိတ်ကထဲမှာတော့လိုင်းကားခါခါတော့မှအဲမရှိတဲ့အခြေအနေမျိုးရောက်တတ်တယ်ဘုရားမှာ။ကိုတော်ပြောတော့မာထားတယ်ဆိုကိုတော်ပြောတော့မာထားတယ်ဆိုကိုတော်ပြောတော့အစီအစဉ်ရှိပြီးသားဆိုကိုတော်ပြောတော့အတူပါရှိမယ်ဆိုဘာလို့အဆင်သင့်ဖြစ်မနေတာလဲဒီလိုအခြေအနေမျိုးကျွန်တော်တို့ဘုရားကြုံရတတ်တယ်ဆိုတော့ဒီမှာမုတ်ဆုံးမအခြေအနေကိုကျွန်တော်တို့မုတ်ဆုံးမနေရာကနေကြည့်မယ်ကိုတော်မဒါလေးစားပြီးသိမလို့အဲ့တော့ဒီအရာကိုမစားဘဲနေရင်ရောဒီမုံညက်လက်တဆုပ်ကိုမစားဘဲနေရင်ရောမစားရင်လည်းသိမှာပဲစားလိုက်ရင်ရောစားလိုက်ရင်လည်းသိမှာပဲမုတ်တလုတ်စာအားဖြင့်မုံညက်လက်တဆုပ်အားဖြင့်အ ਨੇ ဆုံးနောက်ထပ်အသက်ရှင်ခွင့်ရရင်ခုနှစ်ရက်ဟုတ်လားမြန်မာစကားပုံရှိပါတယ်ရေအသက်တမနဲ့အမင်းအသက်ခုနှစ်ရက်ဒီလက်တဆုပ်စာကိုတာအမိနှစ်ယောက်ခွဲပြီးစားလိုက်ရင်အ ਨੇ ဆုံးနှစ်ယောက်တာကတော့နောက်နေ့ကနေစားပြီးရေတောက်ပိုင်မောက်ရင်တော့အ ਨੇ ဆုံးခုနှစ်ရက်လောက်ရှင်လို့ရသေးတယ်အခုကိုခုနှစ်ရက်စာရှင်လို့ရသေးတဲ့အစာကိုဒီပရောဖက်ဆိုတဲ့လူကသူ့ကိုယ်သူတော့ပရောဖက်လို့ပြောတာပဲပရောဖက်ဆိုတာတစိုက်ကတ်ထားတာမှမဟုတ်တာပရောဖက်ဆိုတာနော်ဟိုနေတက်ထားတာမှမဟုတ်တာဖះရဲ့လူဆိုတာဒီအမျိုးသမီးချက်ချင်းမသိဘူးနောက်မှသိတာသူ့သားသေးချင်းကပြန်ရှင်မှသိတာလောလောဆယ်ဒီလူလာပြောတဲ့အရာရုပ်တိတော့မရှိဘူးဒါပေမဲ့ခုနပြောခဲ့တယ်ဖះသခင်မာထားတဲ့အရာဇရတမျိုးမှာရှိတယ်မုတ်ဆိုးမရဲ့အထဲမှာဖះမာထားခြင်းရှိတယ်ဖះစကားပြောခြင်းရှိတယ်ဒီလူလာရင်လှုပ်ကြွေးရမယ်လှုပ်ကြွေးလိုက်ပါဆိုတဲ့မာထားခြင်းကသူ့အထဲမှာရှိနေတာအဲ့ဒါကြောင့်ကြံတဲ့မုတ်တဆုပ်ကိုကြည့်ပြီးငါတို့မစားဘဲနေရင်သေမှာအေးငါတို့နှစ်ယောက်စားရင်ရောစားရင်လည်းသေမှာပဲစားဒီဖြစ်စေမစားဒီဖြစ်စေသေမှာပဲအဲ့ဒီစားစားမစားစားသေရမယ့်အခြေအနေကိုဒီမုတ်ကိုယူပြီးမှဘုသူ့ကိုကြွေးရမလဲဆိုရင်ဒီဖခင်ရဲ့လူလို့ပြောတဲ့ပရောဖက်ကိုကြွေးရဖခင်အထဲမှာပြောနေတဲ့မှားထားတဲ့စကားအတိုင်းပဲကြွေးရမယ်ဖခင်စကားကိုတဘောတူပြီးကြွေးရမယ်ဒါဆိုရင်စားသည့်ဖြစ်စေမစားသည့်ဖြစ်စေတည်နေတည်ရမယ့်အခြေအနေကနေကိုစားမယ့်အစာကိုဒီပုပ်ကိုယ်ကိုကျွေးပြီးမှတည်ရမယ့်အစီအစဉ်အစီအစဉ်၃ခုဖြစ်သွားငကိုတော့ကအစီအစဉ်ကမစားဘဲတည်မလို့နှမျောစာလေးမစားဘဲတည်မလို့ဒါပေမဲ့မတက်နိုင်တော့ဒုတိယအစီအစဉ်ကိုရွေးလိုက်တယ်စားပြီးတည်မလို့မုတ်ဆိုးမရဲ့အစီအစဉ်ကဒီနှစ်ခုပဲရှိတယ်မစားဘဲတည်သေးစားပြီးဒေးရင်ဒီဒီအစီအစဉ်နှစ်ခုကိုကြိုက်တာရွေးဘာပဲဘာနဲ့ပဲဆုံးမလဲတည်ခြင်းပဲလမ်းဆုံးအခုတတရအစီအစဉ်ကဘာလဲအေလိယအားဖြင့်ဖျားစကားရောက်လာတယ်ငါအဖို့အရင်လုပ်ဒါကဘုဒ္ဓစကားဖျားစကားဘုဒ္ဓစီလွတ်ချက်ဖျားရဲ့စီလွတ်ချက်ဘုဒ္ဓရဲ့အစီအစဉ်ဖျားရဲ့အစီအစဉ်အဲ့ဒီဖျားရဲ့အစီအစဉ်ထဲမှာတော့ရှင်ခြင်းလာသလားတည်ခြင်းပဲလာသလားဆိုတော့လဲကျွေးပြီးတည်ရမယ်အစကတော့မစားပဲတည်စားပြီးတည်အခုကတော့သူများကိုကြွေးပြီးတည်ရတည်ကြတာတခုကတော့ကိုယ့်အစီအစဉ်နဲ့ကိုယ်တည်ရင်တည်မတည်ရင်ဖခင်ရဲ့အစီအစဉ်ထဲမှာတည်ရအေဂုတ်ဥပြီမှာတည်ရင်တည်မတည်ရင်လည်းအေရုံပင်လယ်မှာတည်တည်ကိုတည်ရကျမ်းစာကဘာပြောလဲငါတို့ဒီအပြစ်၌တည်လျက်ရှိတယ်အပြစ်၌တည်လျက်ရှိတဲ့ငါတို့ကို
ဂလာတိ20မှာခရစ်တော်နဲ့အတူသေစေတယ်။ဒါဆိုရင်အပြစ်နိုင်သေခြင်းဒီသာကျွန်တော်တို့ရဲ့အစီအစဉ်ပဲ။အပြစ်နိုင်သေခြင်းဟာကျွန်တော်တို့ရဲ့အစီအစဉ်ပဲ။စားကျင်တာစားပြီးသေရင်လည်းသေခြင်းမှာလမ်းဆုံးတယ်။စားကျင်တာမစားဘဲနေရင်လည်းသေခြင်းမှာလမ်းဆုံးပါပဲ။ဒီနေ့လောကမှာခရစ်ယာန်တွေမှာလည်းရှိပါတယ်။နော်စားကျင်တာစားပြီးသေတယ်။သေမှသေတော့လေလုံးချင်တာလုပ်ပြီးအမ်သေတာပေါ့။လာတစ်ဖွဲ့ရှိတယ်နောက်တစ်ဖွဲ့ရှိသေးတယ်နောက်တစ်ဖွဲ့ကကြတော့စားကျင်လျက်နဲ့မစားဘဲနဲ့စားကျင်လျက်နဲ့မစားဘဲတည်တဲ့အသေးခံတဲ့အဖွဲ့ကတက်တက်ရှိတယ်နော်ဝက်စီတုံးကြီးကိုကြည့်ပြီးစားကျင်တာဝါမှာဆိုးလို့မစားဘဲအသေးခံတဲ့တစ်ဖွဲ့ရှိတယ်ဘိုက်ထွက်မှာဆိုးလို့နှလုံးတွေးကြောချင်းမှာဆိုးလို့စီးကြိုတက်မှာဆိုးလို့နဲ့နော်ညီကမတို့စားသည်ဖြစ်စေတည်မှာပဲမစားသည်ဖြစ်စေဒီမှာပဲစားတဲ့စားတဲ့ဖွဲ့လည်းဒီမှာပဲမစားတဲ့ဖွဲ့လည်းဒီမှာအရေးကြီးတာတင့်အစီအစဉ်ထဲမှာတင်သေးဖို့မဟုတ်ဘူးဖခင်ရဲ့အစီအစဉ်ထဲမှာသေဖို့အာမင်ဘာကြောင့်လဲစားပြီးသေရင်ထမြောက်ခြင်းမရှိဘူးမစားဘဲသေရင်ရောထမြောက်ခြင်းမရှိဘူးတချို့သာသနာပလူတွေရှိပါတယ်တောထဲမှာသွားတယ်ဂူထဲမှာနေချိုးချံပြီးမှနေဒါဘာလုံးနေတာလဲမစားဘဲသေနေတာမစားဘဲအသေးခံခရိယန်တွေထဲမှာလည်းရှိပါတယ်ချုပ်တီးပတ်စံမရှိဘူးလားရှိတယ်ပတ်စံရှိလျက်နဲ့ကိုဝယ်မစားနှမျောစာဆိုပြီးမှလေချုပ်တီးညီမတို့တင့်ချိုးချံစွာကျင့်ရင်လည်းတည်မှာပဲအဲ့လိုပြောလို့ချိုးချံစွာမကျင့်နဲ့စားကျင်တာစားပြီးတည်ပါလို့လည်းကျွန်တော်ဆိုတာမဟုတ်ပါဘူးချိုးချံစွာကျင့်သည်ဖြစ်စေမကျင့်သည်ဖြစ်စေတင့်ရဲ့အစီအစဉ်နဲ့တင်သွားရင်နောက်ခုစလုံးကတည်ခြင်းမှာပဲလမ်းဆုံးတယ်အခုအေလိယအားဖြင့်ဖခင်စကားရောက်လာတာကဖခင်ရဲ့အစီအစဉ်တတိယတည်ခြင်းကိုဖခင်ကရွေးချယ်ခွင့်ပေးတယ်အာမင်တတိယအစီအစဉ်ကဘာလဲခရစ်တော်ထဲမှာအသေးခံငါစကားထဲမှာအသေးခံငါအစီအစဉ်ထဲမှာအသေးခံရှေးကအစီအစဉ်ကကိုအကျင့်ကြောက်သေးတာကိုအပြစ်ကြောက်သေးတာကိုရဲ့ဇာတိပဂတိကြောင့်ကိုတည်တဲ့အရာအခုတတိယအစီအစဉ်ကနေ့အစီအစဉ်နဲ့နေတည်တဲ့ကိစ္စထားလိုက်တော့အခုငါအစီအစဉ်ထဲမှာအသေးခံပါနေစားရမဲ့မုတ်တဆုပ်စာကိုနေမစားဘဲအေလိယကိုကြွေးလိုက်ဒါဆိုရင်ကိုကဘာရွေးချယ်ရမလဲအသေးခံခြင်းကိုရွေးချယ်ရဟုတ်တယ်မဟုတ်လားဖျားမာထားတဲ့အတိုင်းဖျားပြောတဲ့အတိုင်းဒီပုပ်ကိုကိုလှုပ်ကြွေးလိုက်ပါဆိုတဲ့စကားကိုဝန်ခံခြင်းဒီမုတ်ဆိုးမကဘာလုပ်လိုက်တာလဲအသေးခံလိုက်ခြင်းဖြစ်တယ်ပထမနှစ်ခုကသေခြင်းချင်းမသေခြင်းချင်းသေရတာအပြစ်ကြောင့်သေရတယ်ဆိုရင်သေခြင်းဒီဖြစ်စေမသေခြင်းဒီဖြစ်စေသေရမှာအပြစ်ကြောင့်သေရတယ်ဆိုတာသေခြင်းဒီဖြစ်စေမသေခြင်းဒီဖြစ်စေသေကိုသေရမဲ့သေခြင်းဖြစ်တယ်အခုခရစ်တော်ထဲမှာကကြတော့ဖခင်စကားထဲမှာကကြတော့ဖခင်ရဲ့အစီအစဉ်ထဲမှာကကြတော့ကိုကအသေးခံရမှာဆိုတော့မုတ်ဆိုးမကဘာရွေးလိုက်တယ်လဲအသေးခံဖို့ရွေးလိုက်တယ်ချိုးချံစွာလည်းမကျင့်တော့ဘူးစားပြီးမှလည်းလှုပ်ချင်တာလှုပ်ပြီးမှလည်းမသေးတော့ငါရှင်ရမယ့်ခုနှစ်ရက်စာအသက်ရှင်ခြင်းကိုဖခင်စကားပြည့်စုံဖို့အတွက်ငါအရှုံးခံလိုက်မယ်ဆိုပြီးမှမုတ်ညက်လက်တဆုပ်စာကိုအီလီယာအတွက်လှုပ်လိုက်တဲ့အခါမှာအဲ့ဒီမုတ်လဲလှုပ်ပြီးရောအိုးဖုံးကိုတော့ပြန်ဖွင့်ကြည့်တော့မုတ်ညက်ကနောက်တစ်ဆုပ်စာပြန်တိုးလာအဲ့ဒါပြန်ရှင်းခြင်းအသေးခံလိုက်ပြီကျွေးလိုက်တယ်ဆိုတာဒါအသေးခံလိုက်တာအရှုံးခံလိုက်တာမိမိအသက်ကိုမနှမျောပဲအရှုံးခံလိုက်တာမိမိအသက်ကိုကယ်ဆယ်ခြင်းကအလိုမရှိဘဲနဲ့အရှုံးခံလိုက်တဲ့အခါမှာအရှုံးခံလိုက်တဲ့အခါမှာပြန်ရှင်းခြင်းမုတ်ညက်ကိုသူပြန်တွေ့ရအဲ့တော့ဟိုညီကမတို့တခုတော့เนาะကြိုသတိပေးခြင်းတယ်အာဒီအကြောင်းအရာကိုပြောလို့เนาะကျွန်တော်ကိုအရင်ဦးစားပေးကြပါလို့ဆိုတာမဟုတ်ပါဘူးတခါလေကျွန်တော်တို့ကအပေါ်ရန် application အရင်ဆွဲမြန်တယ်ဆရာတွေကိုဦးစားပေးရမယ် prophet တွေကိုဦးစားပေးရမယ်အဲ့ဒီအရာကိုကျွန်တော်တို့အပေါ်ရန်အရင်ယူတက်လွန်းလို့เนาะကျွေးရှင်ကျွေးပါเนาะဒါပေမဲ့ကျွန်တော်ကျွေးရမယ်လို့ပြောတာတော့မဟုတ်ပါဘူးကဲဆိုတာကပြန်ရှင်ခြင်းကိုမြင်တွေ့စေခြင်းတာအေလိယကိုကြွေးတယ်ဆိုတဲ့အသေးပဲကဖျားစကားကိုတဘောတူလိုက်ခြင်းဖြစ်တယ်။
ဖျားစကားကိုတဘောတူပြီးမှပေးလိုက်ရင်ကိုခုနှစ်ရက်စာရှင်လို့ရတဲ့အသက်ကိုအရှုံးခံရမှာဖြစ်တယ်ဒီနေ့ညီကောင်တို့သင်နဲ့ကျွန်တော်လည်းဒီအတိုင်းပဲခရစ်တော်ရဲ့သေခြင်းထဲမှာသင်နဲ့ကျွန်တော်ဝင်ရောက်ဆက်ဆံမယ်ဆိုရင်ကိုယ့်ရဲ့လူဘဝတက်တန်းကျန်တာအလုံးကိုအဲ့ရမယ်ဒီမုတ်ဆိုးမမှာခုနှစ်ရက်တက်တန်းရှိတယ်ဒီမုတ်ကိုစိုင်းရင်ခုနှစ်ရက်ရှင်ခွင့်ရအောင်မှာဒီတက်တန်းကိုဘုဒ္ဓထဲမှာအရှုံးခံလိုက်တာလေဖခင်ရဲ့အစီအစဉ်ထဲမှာအရှုံးခံလိုက်တယ်လို့ပဲသင်နဲ့ကျွန်ုပ်ဘဝအသက်တာထဲမှာခရစ်တော်အသက်ရှင်ခွင့်ရဖို့အတွက်ကျွန်တော်တို့ရဲ့လူဘဝတက်တန်းကျွန်တော်ဆိုရင်ကဲဆိုပါဆို40ရှိပါပြီဆိုပါဆို40လို့မထင်ရအောင်နော်40လောက်ရှိပြီးသားကျွန်တော်ကနောက်တလူသက်တမ်းဘယ်လောက်ကြံအောင်မလဲမုတ်ဆိုးမကတော့9ရက်ပဲကြံတော့တယ်ကျွန်တော်ကတော့ဆိုပါစို့ဖျားတတ်မှတ်ထားချက်အရာပြန်မြကဲ40လောက်ကြံသေးတယ်ကျွန်တော်ဟာကျွန်တော်ထဲမှာခရစ်တော်ရှင်ဖို့အတွက်ကျွန်တော်ဟာဒီကြံတဲ့40ကိုအရှုံးခံရဖြစ်တယ်မအရှုံးမခံရောအရှုံးမခံလည်းဒီမှာပဲလေကျမ်းမာရေးလိုက်ဆိုင်ရောဒီမှာပဲလေစီးကြုံဖြစ်အောင်နေရောဒီမှာပဲလေဖြစ်အောင်စားပြီးနေလေဒီမှာပဲတေချာကတော့လူဒီတခါတည်းတေရမယ်လို့ကျမ်းစာကပြောပြီးသားကိုယ့်အစီအစဉ်ထဲမှာတေမလားခရစ်တော်ထဲမှာတေမလားကိုယ့်အစီအစဉ်ထဲမှာတေရင်တော့ပြန်ရှင်ခြင်းတကူမရှိဘူးပြန်ရှင်ခြင်းအသက်မရှိဘူးခရစ်တော်ထဲမှာအသေးခံရင်တော့ပြန်ရှင်ခြင်းရဲ့တဘောပြန်ရှင်ခြင်းရဲ့တကူကိုကျွန်တော်တို့ဘုရားမှာခံစားရမယ်အာမင်ဒီမောဆိုမကနှုတ်ကပတ်တော်ထဲမှာအသေးခံလိုက်တယ်ခွန်ရက်တာသူရှင်လို့ရသေးတဲ့အသက်ကိုငါမရှင်တော့ပါဘူးတေမဲ့အတူတူဒီဖျားစကားကိုတဘောတူပြီးတေလိုက်မယ်ဖျားစကားကိုဝန်ခံပြီးတေလိုက်မယ်နှုတ်ကပတ်တော်ကိုနေရပေးပြီးတေလိုက်မယ်တေရမဲ့အတူတူအဲ့တော့ခဏလေးကျွန်တော်အဲ့စာလေးရေးအဲ့ဒီဘောတရားပေါ့နော်နောက်မှဖာရောရှေ့မှအေးတော့နောက်ပြန်လဲရင်လည်းတေမှာပဲရှေ့ဆက်သွားရင်လည်းဒီမှာပဲတေရတာချင်းတူတူတေလေကိုပဲယူမယ်အာမင်မုတ်တလုတ်စာလေးကိုစားရင်လဲတေမှာပဲမစားရင်လဲတေမှာပဲတေရမှာချင်းတူတူခရစ်တော်ထဲမှာပဲအသေးခံလိုက်မယ်ဖျားစကားထဲမှာပဲအသေးခံလိုက်မယ်မုတ်ဆိုးမကဖျားစကားထဲမှာအသေးခံလိုက်တဲ့အခါမှာသူခဏနေပြန်ကြည့်လိုက်တော့အသက်မွေးလောက်တော့အစာကိုသူပြန်တွေ့တယ်အဲ့ဒါပြန်ရှင်ခြင်းနဲ့ဆိုင်တဲ့မုံရက်ဖြစ်သွားသူတာအမိနှစ်ယောက်စားရတာကပြန်ရှင်ခြင်းနဲ့ဆိုင်တဲ့မုံညက်မုံညက်ကလေအေလိယအတွေ့လှုပ်ပြီးမှရတာနော်နော်အေလိယအတွေ့လှုပ်ပြီးမှရတာနော်အဲ့ဒါပြန်ရှင်ခြင်းအသက်ရဲ့တိုးပွားခြင်းဖြစ်တယ်ပြန်ရှင်ခြင်းအသက်ရဲ့တိုးပွားခြင်းဆိုတာအဲ့လိုကိုကခွန့်လွတ်စရာရှိတာခွန့်လွတ်ပြီးမှနောက်ထပ်ခွန့်လွတ်နိုင်စမ်းကတိုးလာတာနော်ခွန့်လွတ်နိုင်စွမ်းအားရအရန်ရှိလွန်းလို့ခွန့်လွတ်လိုက်တာမျိုးမဟုတ်ဘူးကိုဒါလေးခွန့်လွတ်လိုက်ရင်ကုန်ပြီနောက်ထပ်တီးခတ်နိုင်စွမ်းမရှိတော့ဘူးဒါပေမဲ့ကိုကခွန့်လွတ်လိုက်တာနောက်တစ်ခေါက်လာပြင်မာတော့ခွန့်လွတ်နိုင်စွမ်းကပြန်တိုးလာတယ်အဲ့ဒါပြန်ရှင်ခြင်းမုံညက်ကိုတင်စားနေရတာယေရှုကပြောတယ်80ခွန့်လီခွန့်လွတ်ပါတင်ပင်သားကညီအကိုတင့်ကိုပြင်မာတဲ့ညီအကိုကျွန်တော်တို့3ချိန်ခုနှစ်ချိန်ဘယ်နှချိန်ရည်တွက်မလဲယေရှုကပြောတယ်80ခုနှစ်လီကျွန်တော်တို့တစ်ခေါက်တော့မလွယ်ဘူးညီမတို့တင်တစ်ခေါက်ပဲခွန့်လွတ်နိုင်သလားခွန့်လွတ်လိုက်တစ်ခေါက်ပဲခွန့်လွတ်နိုင်လဲမုတ်ညက်ဒီတဆုပ်စာလေးပဲရှိရင်လဲကျွေးလိုက်နောက်တစ်ခေါက်ခွန့်လွတ်နိုင်ဖို့တင့်အထဲမှာပြန်ရှင်ခြင်းတကူကအလုပ်လုပ်လိမ့်မယ်အာမင်ဒီညီကိုလာငါနှိပ်ချတာဒါနောက်ဆုံးအချိန်ပဲဒီထက်ပိုပြီးနှိပ်မချနိုင်ဘူးဒီကောင်များနေပြီများနေပြီအဲ့ဒီတဲ့ချိန်ပဲတင်နောက်ဆုံးခွန့်လွတ်နိုင်တယ်ဆိုရင်တော့တင်နောက်ဆုံးခွန့်လွတ်လိုက်ဘာကြောက်လဲတင့်အဲထဲမှာနောက်ထပ်နှိပ်ချနိုင်တဲ့တကိုးကိုပြန်ရှင်ခြင်းမုံညက်ထဲကနေဖရားတင့်ကိုမဆမ်းအာမင်ကျွန်တော်တို့ကဒီတလုံးလေးကြံတာကိုစုပ်ကိုင်ပြီးအသေးခံနေတာဘယ်တော့မှခွန့်မလွတ်တင်ရင်တော့ခွန့်မလွတ်စုပ်ကိုင်ပြီးအသေးခံတော့မဟုတ်ဘူးညီကောင်တို့လွတ်ချလိုက်လွတ်ချလိုက်လွတ်ချတဲ့တော့အရာများထဲမှာပါတယ်။နော်ဆီယမ်မတွေကဆီယဆီယမ်အခုစီစဉ်နေတဲ့စာုပ်။ကိုကဒီမုံညက်လက်ရစုပ်ကိုပဲစုပ်ကိုင်းတာ။နှမျောစာလေးချိုးချန်ထားတာလေ။အဲ့တော့ကိုယ့်ရဲ့ဂုတ်တိတ်ခါနည်းနည်းလေးကိုစုပ်ကိုင်းထားရင်လည်းကျွန်တော်တို့ဟာဒီနေ့ခွင့်မလွတ်နိုင်၊တီးမခံနိုင်တာတွေနဲ့ကျွန်တော်တို့အသက်တာထဲမှာမိသားစုတွေထဲမှာကျွန်တော်တို့ပြဿနာတွေများနေတယ်။ညီမတို့
တင့်ထဲမှာပြန်ရှင်ခြင်းအလုပ်လုပ်ဖို့ဆိုရင်တင့်လက်ထဲမှာရှိတဲ့မုတ်တဆုပ်စာကိုအသေးခံခြင်းအပြင်ကျူးမွေးရမှာဖြစ်တယ်ဆိုတော့သူနောက်ထပ်အိုးဖွင့်လိုက်တော့ရန်စားတယ်ကဲဘီဒီနေ့ကတော့အဆင်ပြေသွားပြီမုတ်ဆုံးမအတွက်ကတော့အဆင်ပြေသွားဒီနေ့ကတော့စားရပြီနောက်ထပ်9ရက်ရှင်လို့ရသွားပြီအရင်ရှင်လို့ရတဲ့9ရက်ကသူတို့မှကြံတဲ့မုတ်ညက်အပြင်ရှင်လို့ရတဲ့အသက်အခုအေလိယားကိုကြွေးပြီးမှသူရှင်ရတဲ့9ရက်ကပြန်ရှင်ခြင်းတကိုးကြောင့်သူရှင်ရတဲ့အသက်ဖြစ်သွားတယ်။တက်တန်းကတော့အတူတူပဲ။အသက်တန်းကတော့အတူတူပဲ။ကျွန်တော်ရဲ့ဘဝနှစ်ကာလနောက်ထပ်40ကျန်မယ်ဆိုရင်ကျန်ဦးမှာပဲ။ဒါပေမဲ့တက်တန်းကတော့သူကောင်းသူမယ်ဒါပေမဲ့အဲမှာရှင်တဲ့တကိုးမသူတော့။အရင်တုန်းကကျွန်တော်ရဲ့အစီအစဉ်နဲ့ကျွန်တော်ရှင်ရင်ကျွန်တော်ရှင်တဲ့40ဒီအဲ့ဒါကျွန်တော်ရဲ့အသက်ဖြစ်တယ်။သို့တော့ဖျားစကားထဲမှာကျွန်တော်ရဲ့ကြံရစ်တဲ့အသက်တွေကိုကျွန်တော်ကရစ်အနေနဲ့အသေးခံလိုက်ရင်အရှုံးခံလိုက်ရင်ကျွန်တော်နောက်ထပ်ပိုင်ဆိုင်ရမယ့်နှစ်40ဆိုတာပြန်ရှင်ခြင်းတကိုးနဲ့ရှင်တဲ့အသက်ဖြစ်လာမယ်။ခொနည်းရဲ့တက်တန်းကတိုးခြင်းမှတိုးမယ်။တိုးလာရင်လည်းကျေးဇူးတော်ပဲ။မတိုးရင်လည်းအဲ့ဒီခொနည်းရဲ့တက်တန်းဟာပြန်ရှင်ခြင်းတကိုးနဲ့ရှင်တဲ့ကာလဖြစ်သွားဖို့ရှိတယ်ညီကောင်မတို့။အဲ့တော့နောက်နေ့မိုးလင်းတော့ကဲနောက်နေ့အစီအစဉ်ဆက်သွားမယ်နော်။နောက်နေ့မုတ်ဆိုးမအဲ့ရထားပြီ။အစီအစဉ်ကပါလေ။အီလီယာအတွက်အရင်လုပ်မနေ့ကလုပ်ပြီးပြီလေကိုရောမဟုတ်ဘူးဒီနေ့လည်းအီလီယာအတွက်အရင်လုပ်အီလီယာအတွက်လုပ်ပြီးမှသူတို့သားအမိအတွက်စားစရာကျန်လာတာအာမင်မိမိရဲ့အသက်ကိုအရှုံးခံပြီးမှပဲအသက်ကိုပြန်ရလာတာနေ့တိုင်းမိမိမှာရှိတဲ့လောလောလတ်လတ်ကိုပိုင်ဆိုင်နေရတဲ့အသက်ရှင်ခြင်းကိုနှုတ်ကပတ်တော်ထဲမှာအရှုံးခံလိုက်တိုင်းရှုံးခံလိုက်တိုင်းမှာကိုယ့်အတွက်ပြန်ရှင်ခြင်းနဲ့ဆိုင်တဲ့မုံညက်ဟာအစ်စ်ပေါ်လာတယ်ပထမဦးဆုံးသူအရှုံးခံလိုက်တဲ့မုံညက်ဟာဘယ်လောက်ကြာနေပြီလဲမသိဘူးသူစုဆောင်ထားတာတစ်နှစ်လောက်ကြာကောင်းကြာနေပြီပုတ်တိုးနေပြီမိုနဲ့တော့ထွက်ချင်နေပြီချိုးချန်လာတာအခုအီလီယာအတွက်အဲ့ဒီမိုနန်ထွက်တဲ့ဟာကိုအီလီယာအတွက်အရှုံးခံလိုက်တာကျွန်တော်တို့ကဒါနှမျောနေတာကိုယ့်ရဲ့အိုဟောင်းနေတဲ့နှလုံးသားကိုမပေးချင်ဘူးဖြစ်မိုနန်ဆွဲခါနီးဖြစ်နေတဲ့မုံညက်တော့အရှုံးမခံချင်ဘူးဆိုရင်အစ်စ်ရလာတဲ့မုံညက်ကိုဘယ်လိုတော့အရှုံးခံနိုင်တော့မလဲဒီနေ့ကျွန်တော်စိတ်နှလုံးဟာအိုဟောင်းနေပါပြီတင့်ရဲ့နှလုံးကိုငှားအပ်ပေးပါလို့နှုတ်ကပတော်ကပြောရင်ကျွန်တော်တို့ကပေးဖို့တွန့်ဆုံနေတယ်မဟုတ်ဘူးညီမတို့အရန်ကောင်းတာတောင်းတာမဟုတ်ဆုတ်လွန်းလို့တောင်းတာဟုတ်လားမင်းရဲ့လုပ်ငန်းကိုငါ့ကိုအပ်ပါလို့ဖခင်ပြောတာကလေအရန်ကောင်းလို့တောင်းတာမဟုတ်ဘူးဖခင်ကတင့်ရဲ့လုပ်ငန်းကိုအသက်ပြုပြင်ခြင်းလို့တောင်းတာဖြစ်တယ်အာမင်တင့်ရဲ့နှလုံးကိုငါအားပေးလို့ဆိုတာကလေတိတ်လို့ချင်နှစ်သက်ဖွယ်ကောင်းလို့ဖခင်တောင်းတာမဟုတ်ဘူးတင့်ရဲ့နှလုံးဟာခတ်သိမ်းသောအရာထက်ဆင်းလဲနေတာအသက်ပြုပြင်ပေးခြင်းနဲ့စိတ်တဘောအသက်ကိုပေးခြင်းလို့ကျွန်တော်တို့ကိုဖခင်တောင်းခြင်းဖြစ်တယ်အခုကြာနေပြီဖြစ်တဲ့အိုဟောင်းနေပြီဖြစ်တဲ့မုံညက်ကိုအီလီယာအတွက်အရှုံးခံလိုက်တဲ့အချိန်ကြမှာလေသူကလက်ဆက်တဲ့မုံညက်ကိုစားနောက်နေ့မိုးလင်းရောနောက်နေ့မိုးလင်းရင်သူပထမဦးဆုံးလှုပ်တဲ့မုံညက်ကမနေ့ကမုံညက်မနေ့ကမုံညက်ကိုအီလီယာအတွက်လှုပ်ရင်အခုအစ်စ်ဖြစ်လာတဲ့မုံညက်ကိုသူစားရတယ်အာမင်ဟိုအစ်စ်လိုချင်လို့အစ်စ်လိုချင်လို့အဟောင်းစွန်းတာမဟုတ်ဘူးနော်ကလေးကျွန်တော်တို့ကစွန့်ကျဲတယ်လို့ပြောရင်အစ်စ်ပြင်ရမှာအစ်စ်ပြင်ရမှာလေမဟုတ်ဘူးညီမတို့အစ်စ်လိုချင်လို့စွန့်ကျဲတာတော့မဖြစ်ရကိုယ့်ရဲ့ဒီတလုံးစာလေးကိုကျွေးပြီးအသေးခံရမယ်ဆိုရင်လေတေမယ်လို့ဆုံးဖြတ်ချက်ချပြီးကျွေးမှာပဲမုံညက်အစ်စ်ကပေါ်လာတာဖြစ်တယ်ဒီနေ့ကျွန်တော်တို့ဘဝအသက်တာထဲမှာကိုဒီ9ရက်ပဲရှင်ခွင့်ရတော့မယ့်ကာလကိုနှုတ်ကပတ်တော်ပြည့်စုံဖို့အတွက်ကိုကအသက်ရှင်မယ်ဆိုရင်ဒါမိမိရဲ့ကာလကိုကျွန်တော်တို့အရှုံးခံလိုက်ခြင်းဖြစ်တယ်။အဲ့ဒီကာလကိုအရှုံးခံလိုက်တဲ့သူဟာဘာပြန်ရလာလဲဆိုရင်ပြန်ရှင်ခြင်းနဲ့ဆိုင်တဲ့တကူပြန်ရှင်ခြင်းနဲ့ဆိုင်တဲ့အသက်ကိုရလာမှာဖြစ်တယ်။ယေရှုပြောတဲ့စကားအကျဉ်သူဟာတဲ့မိမိအသက်ကိုတဲ့ကယ်ဆယ်ခြင်းကအလိုရှိ၏။ထို့သူသည်အသက်ရှုံးလိမ့်မယ်။အကျဉ်သူဟာမိမိအသက်ကိုနှမျောတယ်သူတို့ဒီအသက်ရှုံးလိုက်မယ်မုတ်ဆိုးမဟာငါဒါလေးစားပြီး9ရက်ရှင်ရမယ့်အရာကိုနှမျောလိုက်တာရှင်ခွင့်ရတော့လေ
လွတ်လွတ်လပ်လပ်ရှင်ပြရစီရှင်ခွင့်ရတော့လေးစားချင်တာစားပြီးရှင်ရအောင်မယ်ဆိုတဲ့အရာကိုသူမရွေးချယ်တော့ဘဲနဲ့အရှုံးခံလိုက်တဲ့အခါမှာအင်တန်ကာလပတ်လို့နေ့တိုင်းမုံညက်အစ်စ်ကိုသူခံစားရတယ်။နေ့တိုင်းအစ်စ်ခံစားရတယ်။လက်ဆက်တော်ကိုခံစားရတယ်။အတိတ်တွေကညီကောင်တို့တင့်ထဲမှာနေ့တိုင်းခရစ်တော်အသက်ရှင်ဖို့အတွက်မိမိရဲ့တဆုပ်စာမုံညက်မိမိရဲ့တရက်တာအသက်ရှင်ခြင်းကိုဖယားကိုအရှုံးခံရင်ကိုတော်ရှင်ပါကိုတော်ရှင်မဖြစ်မယ်ကိုတော်ပဲရှင်ပေးပါလို့ကျွန်တော်တို့တဘောသူဝန်ခံရင်နေ့တူကပြန်ရှင်ခြင်းနဲ့ဆိုင်တဲ့တကူဟာတင့်ရဲ့အသက်တာထဲမှာအလုံးလုံးလာစရာရှိတယ်နေ့တိုင်းမုတ်ဆိုးမှသည်အေလိယအတွက်မုတ်တလုတ်စာအရင်လောက်ရတယ်ပြီးမှသူတို့တာမိစားရစားစရာကိုဖခင်ကထပ်ပေးတယ်။ဒါပါလေပြန်ရှင်ခြင်းရဲ့တကူပြန်ရှင်ခြင်းရဲ့တော့နေ့တိုင်းသူတို့မှုလျော်နေတာဖြစ်တယ်။တိတ်မကြဘူး။သူသားပါဖြစ်သွားလဲဆိုရင်အနာယောဂါဖြစ်ကြီးမားတဲ့အနာဖြစ်ပြီးမှတည်သွားတယ်။မုတ်ဆိုးမရဲ့သားကအနာဖြစ်ပြီးမှတည်တော့မုတ်ဆိုးမကပြောလဲဆိုရင်ကျမတို့ကိုဘယ်လိုဒီလိုဖြစ်စေဖို့ခမရရောက်လာတာလား။အေလိယကိုပြဿနာရှာ။ကျမသားလေးကျမတို့နှစ်ယောက်အစအတူတူသေဖို့ရွေးချယ်ထားတာအဲ့တော့နှစ်ယောက်လုံးအတူတူသေတော့ဝမ်းနည်းစရာမရှိဘူးပေါ့အခုတော့ဘသူသေသွားလဲသူ့သားကသေပြီးသူကရှင်ပြီးကြံရစ်တယ်အဲ့တော့ကြေကွဲရပြီးဝမ်းနည်းရပြီးအဲ့ဒီအချိန်မှာအေလိယကိုလာပြောတယ်ကျမတို့ဒီအချိန်ကြီးတွေ့ဖို့ကိုတော့ကြွလာခဲ့ရလားအဲ့ဒီအချိန်မှာအေလိယဆုတောင်းခြင်းအပြင်အဲ့ဒီသားဟာသေခြင်းကနေပြန်ရှင်လာသေခြင်းကနေပြန်ရှင်လာတေခြင်းကနေပြန်ရှင်ခြင်းဆိုတဲ့အရာကိုတွေ့ကြုံခံစားသူကတေခြင်းရဲ့တကိုးကိုအဲ့ဒီကြမှာခံစားတာမဟုတ်ဟိုးမုံညက်ကလေးကမုံညက်ကိုစားတဲ့အရာတိုင်းကသူပြန်ရှင်ခြင်းတကိုးကိုသူကနေ့တိုင်းခံစားနေရပြီးသားဖြစ်တယ်တကယ်တော့သူတို့သားအမိဟာဟိုးမြို့တကားကမှထင်းနှချောင်းခွေကလေးကတည်ပြီးသားသူတွေဖြစ်တယ်ညီကောင်တို့တေနဲ့ကျွန်တော်ဟာအပြစ်ထဲမှာရှိပြီးကလေးကတည်ပြီးသားသူတွေဖြစ်တယ်ဒီမှာထိုင်နေတာခရစ်တော်ကြောက်ထိုင်နေတာမျိုးတကားကမှထင်းနှချောင်းခွေကလေးကသူတို့နှစ်ယောက်တည်ပြီးပြီလို့မှတ်ပြီးသားလေအခုတုံးနဲ့ပတ်လုံးရှင်ခွင့်ရနေတာကဖခင်စကားကိုတဘောတူလို့ရှင်ခွင့်ရနေတာခရစ်တော်ရှင်လို့ကျွန်တော်တို့ရှင်ခွင့်ရနေတာဒါနဲ့များတင့်ရဲ့ဇာတိကိုအရှုံးအသေးခံပါလို့ပြောရင်နှမျောနေသေးတယ်ကျွန်တော်တို့နှမျောစရာမဟုတ်ဘူးညီကောင်တို့တင်းကျွန်တော်ဟာတည်ပြီးသားသူတွေဖြစ်တယ်တည်ပြီးသားသူကိုလက်ဝါးကားတိုင်းမှာခရစ်တော်နဲ့အတူဖခင်သခင်တုတ်တင်လိုက်တယ်သေးစီတယ်ဆိုတဲ့အရာဟာကျွန်တော်တို့အသက်တာဒီပြန်ရှင်ခြင်းတကိုးကိုခံစားဖို့ဖြစ်တယ်ပြန်ရှင်ခြင်းမုံညက်ကိုကျွန်တော်တို့စားသုံးဖို့ဖြစ်တယ်ဒါကြောင့်ကိုယ့်ရဲ့အသက်ကိုကိုကနှမျောဖို့မဟုတ်ကိုယ့်ရဲ့အသက်ကိုနှမျောရင်ရှင်ရမလားရှင်ရမှာပါကျန်တဲ့လူဘဝတက်တန်ရှင်ခွင့်ရမှာပါဒါမဲ့အဲ့ဒီလူဘဝတက်တန်ထဲမှာပြန်ရှင်ခြင်းတဘောမပါလောက်နှုတ်ဘတော်ထဲမှာအသေးခံရင်လဲအသက်ရှင်ခွင့်ရအောင်မှာပါနှုတ်ဘတော်ထဲမှာအသေးမခံရင်လဲရှင်ခွင့်ရနိုင်ကောင်းရနိုင်ပါတယ်ဒါပေမဲ့နှုတ်ကပတ်တော်ထဲမှာအသေးခံတဲ့မုတ်ဆိုးမကတော့ပြန်ရှင်ခြင်းတကူကိုဘဝမှာခံစားရတယ်တည်သွားတဲ့သူ့သားဟာပြန်ရှင်လာတယ်အဲ့ဒီချိန်ကျမှမုတ်ဆိုးမကပြောလဲစင်ဤအမှုကိုထောက်၍တဲ့ကိုတော်သည်တဲ့ဖယားတခင်ဤလူဖြစ်သည်ဟုကျွန်မသိပါ၏တဲ့အာမင်ပြန်ရှင်ခြင်းကိုမြင်ရမှပြန်ရှင်ခြင်းကိုတွေ့ကြမှပြန်ရှင်ခြင်းကိုခံစားရကြမှာအဲ့ဒီပုဂ္ဂိုလ်ကိုဖျားလူလို့ခေါ်တယ်။ကျမ်းစာအုပ်ကိုင်တိုင်းဖျားလူမဟုတ်။တရားဟောတိုင်းဖျားလူမဟုတ်။ဖျားလူဆိုတာပြန်ရှင်ခြင်းအသက်ကိုတည်ဆောင်တော်သူဖြစ်တယ်။ပြန်ရှင်ခြင်းတဘောကိုစီးထွက်တော်သူဖြစ်တယ်။သင်ဟာဖျားလူဖြစ်ပါစေ။အာမင်။သင်တရားဟောစရာဖြစ်စရာမလိုဘူးဖျားလူဖြစ်လို့ရတယ်။ပြန်ရှင်တဲ့ခရစ်တော်ကိုသင်နဲ့ကျွန်တော်တည်ဆောင်နေရင်တင်ဟာဖရားရဲ့လူဖြစ်တယ်သူအေလိယဟာဖရားလူဖြစ်ကြောင်းကိုဒီမုတ်ဆိုးမကနမိတ်လက္ခဏာမြင်ပြီးပြောတာမဟုတ်ဘူးเนาะနမိတ်လက္ခဏာကြောင့်ပြောတာမဟုတ်ပြန်ရှင်ခြင်းကြောင့်ပြောတာနမိတ်လက္ခဏာလောက်တိုင်းဖရားလူလို့ပြောလို့မရဘူးဖရားလူမဟုတ်ပဲနမိတ်လက္ခဏာလောက်တဲ့သူတွေလည်းအများကြီးရှိတာပဲဖရားလူဖြစ်ခြင်းဒီနမိတ်လက္ခဏာအဖြစ်မဟုတ်ဘူးဖရားလူဖြစ်ခြင်းဒီပြန်ရှင်ခြင်းကိုထင်ရှားစေတော်သူအဖြစ်ဖြစ်တယ်ညီမတို့တင့်အထဲကနေပြန်ရှင်ခြင်းဖြစ်တဲ့ခရစ်တော်ရဲ့သဘောပြန်ရှင်ခြင်းဖြစ်တဲ့ခရစ်တော်ရဲ့ဖြစ်ခြင်းပြန်ရှင်ခြင်းဖြစ်တဲ့ခရစ်တော်ရဲ့အသက်ရှင်ခြင်းတင်းနဲ့ကျွန်တော်
ထင်ရှားတည်ဆောက်မယ်ဆိုလို့ရှိရင်သင်တဲ့ကျွန်ုပ်ဒီဖယားဤလူအဖြစ်နေကြီးပေါ်မှာလူတွေခရစ်တော်ကိုမြင်တွေ့ဖို့အကြောင်းဖြစ်လာစရာရှိတယ်။သင်ဟာဖယားရဲ့လူဖြစ်ပါစေ။အာမင်။ဆိုတော့ပြန်ရှင်ခြင်းမုံညက်ကိုစားသုံးတဲ့အမျိုးသမီးဒီမိသားစုထဲမှာပြန်ရှင်ခြင်းရဲ့တဘောပြန်ရှင်ခြင်းရဲ့တကောပြန်ရှင်ခြင်းရဲ့အသီးပွင့်တွေထင်ရှားလာတယ်လို့ပဲကျွန်တော်ရဲ့စိတ်နှလုံးဟာလူတွေကိုခွင့်လွှတ်ဖို့အတွက်တည်ဆုံးခဲ့တာကြာပါပြီ။ကျွန်တော်ရဲ့စိတ်နှလုံးတွေဟာမိတ်ဆွေတွေကိုနှိတ်ချဖို့အတွက်တည်ဆုံးသွားတာကြာပြီ။ကျွန်တော်တို့ရဲ့အသက်ရှင်ခြင်းတွေဟာမိတ္တဟာယဖွဲ့ဖို့အတွက်တည်ဆုံးခဲ့ပြီးတာကြာပါပြီ။ဘယ်သူနဲ့မှမပေါင်းချင်တော့ဘူး။ဘယ်သူနဲ့မှတဟာယမပွဲချင်တော့ဘူး။တင်းတော်လဲမသွားချင်တော့ဘူးစတဲ့ဖြစ်ပေါ်တော့ကျွန်တော်တို့ဘဝမှာဖြစ်တဲ့။ဘာဖြစ်လဲကျွန်တော်တို့ဟာဇာတိပဂရိထဲမှာဆိုတေပြီးနေပြီ။ဇာတိပဂရိထဲမှာဆိုတာကျွန်တော်တို့ကအဆုံးတက်ပြီးသားသူတွေဖြစ်တယ်။ဒီနေ့ကိုယ့်ရဲ့ကြံရှိတဲ့ဘဝအတ္တတာကိုယ့်ရဲ့တက်တန်ကြံရတဲ့အားလုံးကိုဖျားစကားကိုနိုင်ပြေဆုံးဖို့အတွက်ဖျားသခင်မာထားတဲ့အတိုင်းဖြစ်လာဖို့အတွက်ကိုယ့်ဘဝတဘောသူဝန်ခံသွားလို့ရှိရင်နေ့တိုင်းနေ့တိုင်းနေ့တိုင်းပြန်ရှင်ခြင်းနဲ့ဆိုင်တဲ့မုံ့ညက်အတ္တကိုဖျားကတင့်ကိုခံစားစီမှာဖြစ်တယ်။ဒါဟာအတ္တရဲ့ကြွယ်ဝခြင်းလို့ခေါ်တယ်။ခါကလေးကျွန်တော်တို့ယုံကြည်သူဘဝအတ္တတဲမှာကြွယ်ဝခြင်းလို့ပြောရင်များလာတာကိုထင်တယ်ညာလာတာမဟုတ်ဘူးနော်မုတ်တလုတ်ကဒီလက်တဆုတ်ကတဆုတ်ပဲအရင်တော့ကလည်းတဆုတ်ပဲအခုလည်းတဆုတ်ပဲအီလီယာကိုကျွေးလိုက်တာလည်းတဆုတ်ပဲပြန်ရတာလည်းတဆုတ်ပဲအဲ့ဒီတဆုတ်ကမလျော့သွားတာစမ်းစမ်းမသေးချာရည်တဲ့စီနိုင်အဘူးနိုင်ရှိသောစီသည်မလျော့တိုးလာတာမဟုတ်ဘူးနော်လျော့မသွားတာမုံညက်လက်တဆုတ်သည်မကုံညာလာမဟုတ်နော်မကုံသွားတာအရိပ္ပယ်ကပါလေကျွန်တော်တို့မှာရှိတဲ့ခွင့်လွှတ်ခြင်းကအများကြီးဖြစ်လာတာမဟုတ်ဘဲနဲ့ရှိတဲ့ခွင့်လွှတ်ခြင်းအတီးကသူများကိုကျွေးလေကျွေးလေအတီးကတီးလေတီးလေပဲခွင့်လွှတ်လေခွင့်လွှတ်လေခွင့်လွှတ်တတ်လေလေပဲခွင့်လွှတ်စရာတွေများလေလေပဲအာမင်နေချလေနေချလေလေနေချစရာကကိုယ့်အထဲမှာစွမ်းအင်တွေကရှိလာလေလေပဲရိဗေကအထဲမှာခွန်အားကြီးကပြေးပြီးရှန်သွားတာမဆိုလိုဘူးသူ့အထဲကခွန်အားဟာမကုံနိုင်တာဘလာဘယ်စင်းရဲ့ဒုက္ခကြုံကြုံသူ့ရဲ့အပြုံးကမကုံနိုင်တာသူ့ရဲ့တီးခန့်ခြင်းပါရမီကမလျော့သွားတာအဲ့ဒါကြွယ်ဝခြင်းအဲ့ဒါကြွယ်ဝခြင်းနောက်ကျောင်းကနေဒါနဲ့အထိုးခံရလို့တခါနာကျင်ပြီးလို့သူခွန့်လွတ်လိုက်ပြီလားနောက်တခါထိုးခံရတော့လဲခွန့်လွတ်တုံးပဲဓာတရေလားဓာတရံသာများသွားတာသူ့အထဲကခွန့်လွတ်ခြင်းကမကုံနေဒီနေ့အဲ့ဒီကြွယ်ဝခြင်းမျိုးဖခင်ကျွန်တော်တို့ပေးခြင်းတာဖြစ်တယ်ဒီနေ့များလာတဲ့ကြွယ်ဝခြင်းမျိုးမဟုတ်ဘူးမကုံတဲ့ကြွယ်ဝခြင်းချစ်လေလေချစ်လေလေချစ်တတ်လေလေပဲပေးလေလေပေးလေလေမကုံလေပဲကျွေးလေလေကျွေးလေလေမလျော့လေဆိုတဲ့ဒီကြွယ်ဝခြင်းမျိုးကိုဖခင်ကကျွန်တော်တို့ကိုခံစားစေခြင်းနဲ့ဒါဟာပြန်ရှင်ခြင်းအတက်ရဲ့ကြွယ်ဝခြင်းတဘောတဘာဝဖြစ်တယ်နော်ပြန်ရှင်ခြင်းသဘောတဘာဝဟာဒါကိုဆိုလို့ရတယ်။အီလိရှဲအကြောင်းမှလည်းကျွန်တော်ဒီမျိုးတွေ့ရပါတယ်။အကျွေးဆက်စရာမရှိတဲ့မဟုတ်ဆိုမှစီနေနေပဲရှိတယ်။အဲ့တော့အီလိရှဲကဘာလုပ်လဲဆိုလို့ရှင်အိုးတွေယူလာခဲ့။အိုးအလွတ်တွေရှိသမျှဘာအိုးပဲဖြစ်ထဲလို့ရတဲ့အိုးမန်သမျှယူခဲ့ပါဆိုရှိသမျှအိုးတွေခွက်တွေပလုံးပလုံးတွေပလန်းတွေကလုံးယူလာပြီးမှအဲ့ဒီစီကိုတွန်းလောင်းတဲ့အခါမှာစီကမကုန်။တွန်းလေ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 မကုံလေမကုံလေမကုံလေပဲရှိတဲ့စီအနေငယ်များလာတာမဟုတ်ပဲနဲ့ရှိတဲ့ငွေတစ်ချက်ကတိုးသွားတာမဟုတ်ပဲနဲ့ရှိတဲ့ငွေတစ်ချက်ကပေးလို့မကုံဘူးဖြစ်သွားတာအာမင်ရှိတဲ့စီအနေငယ်ကိုတွန်းလေတွန်းလေတွန်းလေမကုံလေပဲဘယ်အချိန်ကျမှကုံသွားတယ်လေဖြည့်စီရဦးမရှိတော့တဲ့အချိန်ကုံသွားတာဒီနေ့ကျွန်တော်အသက်တာထဲမှာဘာလဲဆင်ဖခင်ရဲ့ပြန်ရှင်ခြင်းတကူဆိုတာအဲ့ဒီလိုပဲချစ်လို့ချစ်လို့ကို့အထဲမှာမကုံမမကုံနိုင်ဘူးမကုံနိုင်ဘူးဒါပေမဲ့ဘယ်ချိန်ကြမှာကုံလာလဲဆိုအချစ်ခံမဲ့သူမရှိမှရက်သွားတာအာမင်အချစ်ခံမဲ့သူမရှိမှပဲရက်သွားတာနော်ဒါကြောင့်ချို့အပြူကြီးလူပြူကြီးတွေဖြစ်ကုန်တာအချစ်ခံမဲ့သူမရှိဘူးစားရပါโอเคဒီနေ့ဘာနားလဲစေချင်လဲဆိုရင်ကျွန်တော်တို့ဟာအပြစ်နိုင်တည်ပြီးသားသူကျွန်တော်တို့ဟာအပြစ်နဲ့တည်ပြီးတဲ့ကျွန်တော်တို့ကိုယေရှုခရစ်အဖေဖခင်ကအသက်ပြန်ရှင်စေခဲ့တယ်။အကျင့်ပိုင်းဆိုင်ရာခရစ်ယာန်အသက်တာဆိုင်ရာမှာကျတော့ကျွန်တော်တို့ဟာဇာတိပဂတိ၌ပြန်တည်ဖို့မဟုတ်ဘူး
နော်အနှဲငယ်သောမုံရက်ကိုစားပြီးမှတည်ဖို့လည်းမဟုတ်လို့မစားဘဲနဲ့အသေးခံဖို့လည်းမဟုတ်ဘူးနော်အပြစ်၌တည်ခြင်းကိုလည်းဖျားတင်ကိုအလိုမရှိသလိုဇာတိပဂရိ၌တည်ခြင်းကိုလည်းဖျားတင်ကိုအလိုမရှိဘူးခရစ်တော်မှအသေးခံပါဖျားစကားမိမိ၌ပြည့်စုံဖို့မိမိရဲ့အသက်ကိုအရှုံးခံလိုက်ပါဒါဆိုရင်နေ့တိုင်းခရစ်တော်ရဲ့ပြန်ရှင်ခြင်းတကူကိုဘဝမှာကာအင်တန်ကာလပတ်လုံးခံစားရမယ်တင်လောကမှာတက်တန်ဘလောက်ရှင်အောင်မလဲရှင်သမျှကာလပတ်လုံးခရစ်တော်တင့်ထဲမှာရှင်လို့ရသွားမယ်ဒီနှစ်30နှစ်ပဲရှင်ခွင့်ရမယ်ဆိုရင်လေအဲ့ဒီ30နှစ်ဟာခရစ်တော်ထင်ရှားလို့ရတဲ့ကာလသွားမယ်အင်တန်ကာလဆိုတာတင့်ရဲ့လက်ကျန်အသက်ရှင်ခြင်းအချိန်တိုင်းဖြစ်တယ်ဝိညာဉ်တော်ဖျားတင့်ကိုစကားပြောပါစေ